ကဲမိတ်ဆွေအားလုံးတို့ခမညာဒုရီတိတ်တိမင်းကောင်ကလိုက်လဲစွာနှွေးထွေးစွာကြိုဆိုလိုက်ပါတယ်30ရက်နေ့မနေ့ကနန်းလဲအောင်တယ်လို့ညနေကနန်းလဲအောင်ပါတယ်တကယ်ချင်းတို့မိတ်ဆွေအားလုံးတို့ကိုဒုရီတိတ်တိမင်းကောင်ပြောချင်တာက30ရက်နေ့ညနေကနန်းဖြစ်တဲ့48ထွက်တဲ့ဗီဒီယိုကိုတိတ်တိမင်းကောင်ရဲ့ကျမ်းမာရေးကြောင့်မတင်နိုင်ခဲ့ပါမတင်ပြခဲ့ပါအခုတော့9လပိုင်း1ရက်နေ့နာနဲ့အတွက်ဗီဒီယိုကိုတင်ရင်30ရက်နေ့ညနေဗီဒီယိုကိုလည်းပူးတွဲတင်ပေးလိုက်ပါတယ်မှတ်တမ်းအနေနဲ့ပါငယ်ချင်းတို့တော့မရလိုက်ဘူးမအောင်လိုက်ဘူးဖြစ်ချင်ဖြစ်မှာပေါ့ဒီပေါ်လေဖြစ်ချင်ဖြစ်မှာပေါ့မရလိုက်ဘူးပေါ့တိရိမင်းကောင်းရဲ့ကျမ်းမာရေးကြောင့်ပါခွင့်လွတ်နားလည်ပေးကြပါဒုရီတိရိမင်းကောင်းကနာနဲ့အတွက်အလူညနေအတွက်လူဆိုပြီးတော့ဒုရီကနန်းတွေကိုလူရန်ပေးနေပါတယ်ကူလိုကကူပါမကူလိုကမကူပါနဲ့မိတ်ဆွေတို့ရဲ့သဘောဆန္ဒအတိုင်းပါတူညီသောအကျိုးရပါစေတိရိမင်းကောင်ဆုတောင်းပါတယ်တူညီသောအကျိုးများငယ်ချင်းတို့မိတ်ဆွေများအားလုံးရနိုင်ကြပါစေမိတ်ဆွေအားလုံးတို့တိရိမင်းကောင်ရဲ့ခဏန်းတွေကတော့ပြီးခဲ့တဲ့တစ်ပတ်က9ချိန်ဇက်တက်အောင်ပွဲရယူပေးနိုင်ခဲ့ပါတယ်ယခုတစ်ပတ်မှာလည်းပဲ4ချိန်ဇက်တက်4ချိန်အောင်ထားပါပြီကဲတကယ်ချင်းတို့9လပိုင်း1ရက်နေ့နာနဲ့အတွက်တိရိမင်းကောင်ရဲ့အလူကိုအားပေးနိုင်ကြပါတယ်နော်ကဲအားလုံးအဆင်ပြေနိုင်ကြပါစေကဲတကယ်ချင်းတို့မိတ်ဆွေအားလုံးတို့နေ့ဖန်မှာလည်းအဆင်ပြေနိုင်ကြပါစေ
ဗီဒီယိုကိုနှစ်ခုဆက်တိုက်တင်ပေးလိုက်ပါတယ်စာရီကိုလည်းတေချာဖတ်ပြီးတော့ဉာဏ်ရှိသလိုသုံးနိုင်သလိုကြိုက်သလိုလည်းသုံးနိုင်ပါတယ်ကဲဒါပါပဲပြောစရာရှိတာနောက်မှပဲပြောပါတော့မယ်